Hello အားလုံးပဲမင်္ဂလာပါအခုဒီနေ့ကျွန်တော်တို့ဘယ်အကြောင်းကိုသွားမလဲဆိုရင်ဒီ5 manual တွေကနောက်ဆုံးပိုင်းကျွန်တော်တို့ဆုံးခံနေပြီဖြစ်တဲ့ resource management အကြောင်းကိုပြောမယ် so ဒီ resource management ကဘာတွေလဲဘာတွေပါနိုင်လဲဆိုရင်အဓိကသူကဒီသူရဲ့ left side bar ပေါ့နော်သူမှာညာဘက် right side bar ရှိမယ်ပြီးရင်ဘယ်ဘက်မှာဆိုရင်လည်း left side bar ဆိုရှိမယ်အဲ့တော့ဒီထဲမှာဘယ်နှပိုင်းခွဲလို့ရလဲဆိုရင်၄ပိုင်းခွဲလိုက်မယ်ပေါ့နော်အဲ့ဘာလဲဆိုရင်ဒီပထမဆုံးကျွန်တော်မြင်ရမယ် scene list ဆိုတာရှိမယ်နောက်တစ်ခုက layer ဆိုတာရှိမယ်နော် layer management အဲ့ဒါရှိမယ်ပြီးရင် object list ဆိုတာပါမယ်ပြီးရင် imported list ဆိုတာပါမယ်ဆိုတော့ဒီလို၄မျိုးခွဲပလိုက်မယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရင်အဲ့ထဲကနေကျွန်တော်ပထမဆုံးဒီ5 manual တွေကပါလာတဲ့အတိုင်းအစဉ်တကျသွားမယ်ဆိုရင်တော့သူက imported ကစတယ် scene list ပါမယ်နောက်တစ်ခုကအဲ့ဒါပြီးမှ layer management ဆိုတာပါမယ်ပြီးပြီဆိုတော့မှနောက်တစ်ခါ object list ဆိုတဲ့အကြောင်းပါမယ်နောက်တစ်ခုက DRS အကြောင်းပါမယ် okay အဲ့ဆိုရင်တစ်ခုချင်းစီကိုစလိုက်ရအောင်ပထမဆုံး imported ကိုသွားမယ်ဆိုတော့သူကတော့ရှင်းတယ်ဒီ import အကြောင်းကိုပထမဆုံးကျွန်တော်တို့ဒီအရှိပိုင်းဒီဗီဒီယိုထဲမှာတော့ပြောပြခဲ့ဘူးတယ်နော် model အကြောင်းတွေနောက်ပြီးရင်ဒီ import အကြောင်းတွေထဲမှာတစ်ခါလေးပါပြီးသားသူ့ရဲ့သဘောက import ဒီကနေ import လုပ်လိုက်တဲ့ဟာနဲ့မှန်သမျှကိုနော်ကျွန်တော်တို့ဒီထဲကို imported list ထဲကိုဒါသွားပြီးတော့ထည့်ပေးလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့က file အပြင်ပေါ့နော် more than one file တစ်ခါလေးနဲ့တစ်ခါလေးကျွန်တော်တို့သွားပြီးတော့သူ့ကိုimport လုပ်လို့ရတယ်ဟုတ်ပြီနော်အဲ့တော့သူကတော့ထွေထူးအများကြီးပြောစရာမလိုရှေ့တစ်ပိုင်းမှာလည်းကျွန်တော်ပြောထားပြီးသားဖြစ်တဲ့အတွက်ဒီကောင်ကိုဒီလောက်ပဲပြောလိုက်မယ်နော်အဲ့အဓိကကသူ import လုပ်မယ်ဒီကနေ import လုပ်မယ်ပြီးပြီဆိုရင် import လုပ်သမျှအားလုံးဒီထဲမှာ imported list ထဲကိုရောက်မယ်ပြီးရင်သူ့ကိုရောက်ရုံပဲရှိသေးတာတကယ်တမ်းသူ့ကိုသုံးမယ်ဆိုရင်တော့သူ့ကို click နဲ့ပြီးပြီဆိုတော့မှဒီကိုယ့်ရဲ့ scene တဲ့နေရာမှာသွားပြီးတော့ချလိုက်ရုံပဲဟုတ်ပြီနော် okay ဆိုတော့ဒါက imported ရိုးရှင်းတယ်နောက်တစ်ခုသွားရအောင်နောက်တစ်ခုကဘာလဲဆို scene list ကကျွန်တော်တို့ဒီ camera တွေကို setup လုပ်တဲ့သဘောပဲပေါ့နော် camera တွေကို setup လုပ်တဲ့သဘောပဲအဲ့တော့ဟိုကျွန်တော်တို့ဆိုပါစို့ဒီကိုယ့်ရဲ့ list ဒီ scene ထဲမှာသွားပြီးတော့ကိုလိုချင်တဲ့ angle တစ်ခုခုကိုရောက်အောင် camera ကိုချိန်လိုက်မယ်ကိုလိုချင်တဲ့ camera ကိုချိန်ပြီးရင်ဒီကနေသူ့ရဲ့parameter လေးတွေ camera parameter လေးတွေကစားခြင်းရင်ကစားမကစားခြင်းဆိုရင်လည်းပြဿနာမရှိဘူးအဲ့တော့ကိုလိုချင်တဲ့ angle တစ်ခုခုကိုရပြီဆိုပါစို့အဲ့ဒါရပြီဆိုရင်ကျွန်တော်ကဒီထဲမှာဒီ camera ကို save လုပ်ခြင်းနဲ့ဆိုရင်အရင်ဆုံးဒီမှာ plus sign လေးပါတယ်အဲ့တော့ add scene ဆိုတဲ့ဟာကိုနှိပ်လိုက်မယ် okay add scene ဆိုရင်ဒီမှာအဲ့ဒီ scene ကိုသူကဒီ scene list ထဲကိုစပြီးမြင်ရပြီဟုတ်ပြီနော်အဲ့တော့ဒီ scene list ထဲမှာဒီကောင်ရှိခြင်းအဖြစ်ကျွန်တော်အချိန်မေးသူ့ကိုပြန်ပြီးတော့ဘယ် view လာညာ view လာဆိုပြီးခေါ်လို့ရတယ်ပေါ့နော်ပြန်ပြီးတော့သူ့ကိုပြန်ပြီးတော့မြင်နိုင်တယ်အဲ့တော့ဒါကဒီ scene list ထဲကိုထည့်လိုက်ခြင်းဒီသူ့မှာ environment effect တွေနော် environment အကြောင်းမှာကျွန်တော်တို့ချိန်ထားသမျှ setting တွေရယ်နောက်ပြီးရင်ဒီ effect ထဲမှာချိန်ထားသမျှ setting တွေအားလုံးကိုသူဒီ record လုပ်ပေးလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကိုက evening scene ဆိုရင် evening scene အနေထားနဲ့သူဒီဘက်ထဲမှာ scene ထဲမှာရှိနေလိမ့်မယ်အဲ့တော့ဒီကောင်တွေကကျွန်တော်တို့ဆိုပါစို့ကိုက SketchUp user ဖြစ်ခဲ့မယ်ဆိုရင် SketchUp မှာဖန်တီးခဲ့တဲ့ဒီ animation tabs တွေကဒီ5ကို export sorry ဒီ5ကနေ open ပေါ့နော် open သွားပြီးတော့ဖွင့်လိုက်တဲ့အခါမျိုးမှာဆိုရင်သူ့ရဲ့ဒီ scene list ထဲမှာဘာပါလာမလဲဆိုရင်စော SketchUp မှာလုပ်ခဲ့တဲ့ဒီ animation tab တွေဒီ automatically scene camera တွေဖြစ်နေ list တွေဖြစ်နေ auto ပြောင်းသွားတယ်ဟုတ်ပြီနော်အဲ့တော့ဒါကဒီ scene list ကအဲ့ဒီပုံစံမျိုး SketchUp နဲ့ချိန်တယ်အဲ့တော့ 3D Max ကိုသုံးနေဆိုရင်တော့ကိုတွေက 3D Max ကိုသုံးပြီးရင် 3D Max မှာသူတို့ကျွန်တော်တို့မြင်နေရတဲ့ device converter ရှိတယ် device converter တွေကနေဘယ်ဟာရှိမလဲဆိုတော့ဒီမှာဒီ camera ပုံစံနဲ့เนาะ send scene ဆိုရှိတယ်ဆိုတော့သူတို့တဘောကဒီ 3D Max ထဲမှာကျွန်တော်တို့ create လုပ်ခဲ့တဲ့ cameras တွေကို represent လုပ်တယ်ဒီရှိသမျှ 3D Max ရဲ့ camera တွေကိုပို့လိုက်မယ်ဒီဟာလေးကိုတစ်ချက်
synchronize နှိပ်လိုက်မယ်ဆိုရင်ဒီ D5 ထဲမှာ 3D Max camera တွေနာမည်ပေးထားတဲ့အတိုင်း angle တွေသူ့အတိုင်းအကုန်လုံးဝင်လာလိမ့်မယ် okayဟုတ်ပြီအဲ့ဆိုရင်ကျွန်တော် scene list ထဲမှာဘာတွေပါသေးလဲကြည့်အောင်အဲ့ကျွန်တော်တို့ဒီမှာတကယ်လို့ကျွန်တော်တို့မှာ camera တွေပေါ့နော်ဒီ scene တွေအများကြီးပါခဲ့မယ်ဆိုပါစို့အဲ့ဟာတွေပါခဲ့ရင်ကျွန်တော်တို့ကတစ်ခုချင်းစီကို select မှတ်ရုံနဲ့ select မှတ်လိုက်ရုံနဲ့နောက်ထပ်တော့ camera တွေကိုသူတို့တွားပြီးတော့ကြည့်လိုက်မယ်ပေါ့နော် okay ဆိုတော့ဒီမှာသူ့ရဲ့ ဒီ scene ရဲ့ညာဘက်ပေးလေးမှာ update scene ဆိုတာပါတယ်အဲ့ဒါဘာအတွက်လဲဆိုရင်ကျွန်တော်တို့ဒီ scene ထဲမှာဆိုပါစို့ဒီ environment သို့မဟုတ် effects ထဲကနေတခုခုကိုကျွန်တော်တို့ပြင်လိုက်တယ်ဆိုပါစို့နော်အဲ့ဒါမျိုးကျွန်တော်တို့ဆိုပါစို့ exposure ကိုပြင်လိုက်တယ်ဟဲ့လား exposure ကိုပြင်လိုက်တယ်ပြင်ပြီးသွားပြီဆိုရင်ဘာလုပ်ဖို့မမေ့ရဘူးလဲဆိုရင်အဲ့ဒီထဲမှာသွားပြီး update scene ဆိုတာကိုနှိပ်ပေးဖို့မမေ့နဲ့အဲ့ဒါမျိုးမနှိပ်ဘူးဆိုရင်သူဒီကျွန်တော်တို့ပြင်သမျှကို record မလုပ်ပေးဘူးဆိုတဲ့သဘောပေါ့ဟုတ်ပြီနော်ဒါကပြင်သမျှကို record လုတ်ခိုင်းအောင် update လုတ်ခိုင်းလိုက်တဲ့သဘောပဲအဲ့တော့ဒါကကျွန်တော်တို့ဒီထဲမှာဘာလုပ်လို့ရလဲဆိုရင်ဒီမှာ right click နှိပ်ကြည့်အောင်နော် right click နှိပ်လိုက်မယ်ဆိုရင်သူ့ကိုဘာလုပ်လို့ရဆိုတော့နာမည်ပြန်ပြင်လို့ရမယ် rename လုပ်လို့ရမယ်နောက်ပြီးရင်မကြိုက်ဘူးဆိုရင် delete နှိပ်လို့ရမယ်နောက်တစ်ခုဘာရှိသေးလဲဆိုတော့ copy parameter ရှိမယ် paste parameter ဆိုရှိမယ်အဲ့တော့သူကဘာကိုပြောချင်တာလဲဆိုရင်ဆိုပါစို့ကျွန်တော်မှာဒီ scene နဲ့က set up လုပ်ထားခဲ့တဲ့ parameter တွေအကုန်လုံးကိုเนาะဒီ scene ထဲမှာ set up လုပ်ထားခဲ့တဲ့ parameter တွေ environment တွေ effect တွေအကုန်လုံးကိုအဲ့ effect တွေအတိုင်းကျွန်တော် effect တီးသတ်မှာเนาะ parameter တွေတီးသတ်မယ် copy လုပ်ချင်တယ်ဆိုရင်သူ့ကို copy parameter စာကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်အဲ့ဒီထဲမှာ set up လုပ်ခဲ့တဲ့ setting တွေ environment setting တွေ effect setting တွေ parameter တွေအတိုင်းပြန်ပြီးတော့တခုချင်းစီလိုက်မချင်ခြင်းဥပမာနေရဘယ်နှနာရီမှာရှိမယ်ဟလာ fault တွေထားမယ်အဲ့ဒါတွေအကုန်လုံးကိုတခုချင်းစီမချင်ခြင်း manually လိုက်ပြီးတော့မချင်ခြင်းဘူးဆိုရင်စောစောကလို့ copy parameter လုပ်လိုက်ပြီးပြီဆိုရင် paste parameter ဆိုတော့လုပ်လိုက်တာ ਨੇ စောစောက copy လုပ်ခဲ့တဲ့ scene က parameter တွေအားလုံးဒီ scene လေးကို apply လုပ်မယ်ချက်ချင်း apply လုပ်မယ်ဟုတ်ပြီနော်အဲ့လိုလုပ်ချင်အပြင်ကျွန်တော်တို့ကပထမဆုံးတစ်ပုံကိုပဲဆိုပါစို့နော် view to view ကိုပဲကောင်းကောင်းမွန်မွန်အဲ့ view ရဲ့ parameter တွေကိုကောင်းကောင်းမွန်မွန်ပြန်ပြီးတော့သူ့ကိုသွားချိန်လိုက်ချိန်ပြီးပြီဆိုတော့နောက်ထပ်ရှိသမျှဟာတွေအကုန်လုံးကို copy parameter ဆိုပြီးတော့လုပ်ပြီးပြီဆိုရင်ကျန်တာတွေကိုလိုက်ပြီး apply လိုက်ပြီးတော့နှိပ်ပေးလိုက်ရုံနဲ့တင်သူ့ရဲ့ parameters တွေအကုန်လုံးကိုနောက်ထပ် camera တွေနောက်ထပ် scene တွေမှာပါ apply လုပ်လို့ရမယ်အဲ့ဒါလေးဒီ function လေးတော်တော်လေးကိုကောင်းတယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဆိုရင်နောက်တစ်ခုဘာပြောရရှိသေးလဲဆိုတော့ဆိုပါစို့ကျွန်တော်တို့ကဒီ scene ထဲမှာသွားပြီးတော့သူ့ကိုတခုခုပြန်ပြင်ခဲ့မယ်ပေါ့ဥပမာဒီ effect ထဲမှာကျွန်တော်သွားပြီးတော့သူ့ကိုဒီ exposure မှာနည်းနည်းလေးပြန်ပြင်လိုက်မယ်ပေါ့နော်ဆိုပါစို့maybe ဒေါ်လာလောက်ထားလိုက်မယ်အဲ့ဒါမျိုးထားပြီးဆိုရင်ကျွန်တော်တို့ကဒီတိုင်းကြိုက်ပြီဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုရင် update နှိပ်ရမယ်အဲ့လို update နှိပ်လိုက်တာ ਨੇ ဘာဖြစ်လာလဲဆိုဒီဘက်မှာနော် purple dot လေးပေါ်လာလိမ့်မယ်ဟုတ်ပြီနော်အဲ့တော့အဲ့ dot လေးမြင်ရခြင်းဒီအဲ့လိုမျိုးမြင်ပြီဆိုတာ ਨੇ ကျွန်တော်တို့ဒီ scene က update လုပ်ပြီးသားပါဆိုတဲ့သဘောမျိုးကိုပြောတာနော် updated successfully updated ဆိုတဲ့ပုံစံကိုပြောတာအဲ့တော့ဒါကလည်းကျွန်တော်တို့အကြံမြင့်အမြန်သိထားဖို့နီလန်တစ်ခုပေါ့နော်အဲ့လိုမြင်လိုက်ပြီဆိုရင်သေချာပေါက်ဒါဒီ update ထက်နှိပ်စရာမလိုတော့ဘူးဆိုတဲ့သဘောပဲဟုတ်ပြီနော်နောက်ထပ်သူ့မှာ at scene ရဲ့ညာဘက်ဘေးမှာတစ်ခုရှိရင် more ဆိုတာပါတယ်နော်အပြောက်လေး၃ပြောက်နေတာဒါလေးကို left click နှိပ်ကြည့်အောင်အဲ့မှာဘာပါတယ်လဲဆိုရင် transition animation ဆိုတာပါတယ်သူဒီ default မှာ transition animation ကို active ဖြစ်နေတယ်နောက်တစ်ခုကဘာသေးလဲဆိုရင် camera switch only ဆိုတာပါမယ်ဟုတ်ပြီနော်ပြီးရင် clear all scene ဆိုတာပါမယ်အဲ့တော့အောက်ဆုံးကတော့ရှင်းတယ်အားလုံးကိုဖြတ်ချင်တယ်ဆိုရင် clear လုပ်ချင်တယ်ဆိုရင်အောက်ဆုံးကဟာကိုနှိပ်လိုက်အဲဆိုရင်အကုန်လုံးရှိသမျှ camera တွေ scene တွေအပြတ်ပေါ့နော်ပြတ်သွားလိမ့်မယ်အဲဆိုဒီနှစ်ခုကြည့်အောင် transition animation ဆိုတာဘာလဲ
transition animation ဆိုတာက default ပေးထားတာလည်းဖြစ်တယ်နောက်တစ်ခုသူ့ရဲ့သဘောတရားက scene တစ်ခုနဲ့တစ်ခုအပြောင်းအလဲမှာပေါ့နော်အဲ့ transition ကိုဥပမာဒီ view ကနေဒီ view ကိုပြောင်းလိုက်တဲ့အခါမှာ camera ကြီးကိုယ်တိုင်ကဒီလိုမျိုးလဲထွက်ပြီးရွေ့သွားတဲ့ transition ပေါ့အကူအပြောင်းပြပေးတာပေါ့နော်အဲ့လိုမျိုးတစ်ခုနဲ့ camera တစ်ခုနဲ့တစ်ခုအကူအပြောင်းအခုလိုမျိုးလဲထွက်သွားတယ်ဟလား area လေးတစ်ခုကနေတစ်ခု camera ရဲ့ position လေးကိုလဲသွားတဲ့အတိုင်းဒီကိုယ်တိုင်မြင်နေရတဲ့မြင်ချင်တယ်ဆိုရင်ဒီ transition animation ဆိုတဲ့ဟာလေးကိုအမှတ်ချက်ထားရမယ်ဟုတ်ပြီနော် okay အဲ့ဆိုရင်ဒါက तू on ထားရင်ဒီလိုဖြစ်မှာဆိုတော့ပေါ့တကယ်လို့ကျွန်တော်တို့ तू မ on ထားဘူးဟုတ်ပြီနော် तू မ on ထားဘူးဆိုရင် तू မ on ခြင်းဘူးဆိုရင်ဒီကောင်ကိုအမှန်ချစ်ဖြုတ်ပေးလိုက်ပေါ့နောက်တစ်ခု camera switch only ကိုကျွန်တော်တို့ on ထားခဲ့မယ်ပေါ့နော်အခုလို့ on ထားခဲ့မယ်ဆို click တစ်ချက်နှိပ်လိုက်ရင်အမှန်ချစ်ပြပေးလိမ့်မယ်အဲ့တော့ तू on လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့တခြား software တွေမှာကျွန်တော်မြင်ရတယ်လို့ပေါ့နော်အထူးသဖြင့်3D Max တို့မှာတို့မှာ camera တစ်လုံးကနေတစ်လုံးအပြောင်းကိုဆိုတော့ဒါလေးနှိပ်လိုက်မယ်ဆိုရင်စောစောကဒီကူ camera ကြီးကလဲထွက်သွားတယ်နောက်တစ်ခု camera position တစ်ခုနဲ့အကူအပြောင်း transition ကို तू ကပြမပေးတော့ဒီ camera view တိုင်း back နဲ့တခါလေးတန်းပြပေးမယ်အဲ့တော့တကယ်လို့ကိုယ့်ရဲ့ဆိုပါစို့ဒီမှာကြည့်နော်အဲ့ click တစ်ချက်ကျွန်တော်တို့နှိပ်လိုက်ရုံပဲကိုလိုချင်တဲ့ view ကိုတခါလေးပြပေးလိမ့်မယ်အဲ့ကျွန်တော်တို့လိုအပ်တဲ့ camera click လေးကိုတစ်ချက်နှိပ်လိုက်ရုံပဲနော်ခုနလိုစောစောကလိုလှည့်သွားတာတွေရွေ့သွားတွေမှာပါတော့အဲ့တော့အဲ့ဒါဘယ်နေရာမှာသုံးလို့ကောင်းမလဲဆိုရင်နော်ကိုယ့်ရဲ့ set ကနှီးတယ်လို့ဆိုပါစို့ဟို performance ကအမြင့်ကြီးမဟုတ်ဘူးလို့ပါတော့အဲ့လိုမျိုးအနေထားမျိုးမှာဆိုရင်ကျွန်တော်ဒီဟာလေးကိုသုံးလို့စီရင်ပိုကောင်းတယ်နောက်တစ်ခုကိုယ့်ရဲ့ flavor ပေါ့နော်ကိုကဘယ်ဟာပုံစံကြိုက် camera ကိုနှိပ်လိုက်တာနဲ့အဲ့ view ကိုတန်းပြီးပြစေခြင်းလားဟုတ်လားအဲ့လိုပုံစံမျိုးတွေမှာဆိုရင်ကျွန်တော်တို့ကသူ့ကိုသွားပြီးတော့on ပေးလိုက်ပေါ့အဲ့ဒါဆိုရင် camera view မှာတစ်ခါတည်းတန်းပြီးတော့သူ့ကိုback နဲ့တန်းပြီးတော့မြင်ရမယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါပုံစံမျိုးလိုချင်နေဆိုရင်ဒီကနေ camera switch only ဆိုတဲ့ဟာလေးကိုပဲနှိပ်ပေးလိုက်ရုံပဲဟုတ်ပြီနော်ဆိုတော့အဲ့ဆိုရင်တခုရှိတယ်ဒီ camera switch only ကိုကျွန်တော်သုံးမယ်ဆိုရင်ကျွန်တော်တို့ကဘာdisadvantages ကပါလေဆို advantages ကတော့ချက်ချင်းတန်းရောက်မယ် trade to အများကြီးသူဟိုရွှေ့ဒီကျွန်တော်မျက်စိရှုပ်အောင်မမြင်ရတော့ဟုတ်ပြီနော်သူ့မှာ disadvantages ကပါရှိမလဲဆိုတော့ကျွန်တော် camera တစ်လုံးနဲ့တစ်လုံး transition ကိုအကူအပြောင်းလေးမှာဆိုရင်တော့ကျွန်တော်တို့ animation လုပ်ဖို့တွေချိန်ရမှာတွေဘာညာလေးဆိုရင်သူအဲ့လိုမျိုးမှာအဆင်မပြေဘူးအဲ့ခါကျရင်ဘာလုပ်ပြရလဲဆို transition animation ဆိုတာလေး on ပေးရမယ်ဟုတ်ပြီနော် transition animation ဆိုတဲ့ဟာကို on ပေးမှပဲကျွန်တော်တို့ဒီလိုမျိုး transition တစ်ခုနဲ့တစ်ခုအကြောင်းမြင်ရမယ်ဟုတ်ပြီဒီလောက်ဆိုရင်ကျွန်တော် scene list မှာ camera setup လုပ်မယ် delete လုပ်မယ် copy parameter တွေကိုလုပ်လို့ရမယ်နောက်တစ်ခု transition ပေါ်ကျင်လားမပေါ်ကျင်လားဆိုတဲ့အကြောင်းကိုသိရတယ်နောက်ဆုံးဒီ scene list ရဲ့အကြောင်းတစ်ခုကဘာလဲဆို shortcut ပေါ့နော်ကျွန်တော်တို့ဒီ camera ကို setup ကိုပထမဆုံးစောစောကျွန်တော်ပြောပြခဲ့တယ်ဘာလဲဆိုတော့သူ့ကိုချိန်ကျင်တဲ့ angle ကိုရအောင်ချိန်မယ်ပြီးပြီဆိုတာနဲ့ကျွန်တော်ဘာလုပ်လိုက်လို့ရလဲဆိုရင်သူ့ကိုဒီမှာဆိုပါစို့ဥပမာဒီ camera angle အသေးလေးလိုချင်တယ်ဆိုပါတော့ဒီကနေသွားပြီးတော့နှိပ်လိုက်ရင်လည်းရတယ်လို့နောက်တစ်ခု shortcut ပေါ့နော်ဒီနေ့ကဘာနဲ့သွားမလဲဆို shortcut နဲ့သွားမယ်ဆိုရင် alter နဲ့ v နဲ့ကိုနှိပ်မယ်နော် alter v နှိပ်လိုက်ခြင်းအပြင်ဒီ camera ကို shortcut အနေနဲ့ setup လုပ်လို့ရသွားမယ်ဟုတ်ပြီနော်ဒါကသူ့ shortcut အနေနဲ့ပြောတာဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီ camera ဒီ scene list အကြောင်းကဒီလောက်ဆိုရင်လုံလောက်ပြီဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်နောက်တစ်ခုတွားရအောင်နောက်တစ်ခုကဘာလဲဆိုတော့ layer management layer လို့ပဲဒီမှာရေးတယ်ပေါ့နော်သူတော့ layer management လို့ခေါ်တယ်ပုံမှန်အားဖြင့် default မှာဒီ default layer ဆိုပြီးတော့ပဲသူဒီပါလာလိမ့်မယ်ဒါကကျွန်တော်တို့ဒီ AutoCAD ဒီအကြောင်းနဲ့နောက်ဒီ 3D Max တွေမှာ layer သုံးတဲ့ဟာကိုနားရင်ပြီးသားသုံးနေကြဖြစ်ပြီးသားလူတွေအတွက်ကဒါဒီခက်ခဲမှတ်သားစရာမပါဘူးဟုတ်ပြီသူမှာကြည့်အောင်ဒီမှာ layer ဆိုပါမယ်နောက်တစ်ခု plus sign ပါမယ်နော်plus sign ကဘာလဲဆိုရင် new layer ခေါ်တာနော်ကိုမှ layer အတစ်ခေါ်ခြင်းနဲ့ဆိုရင် plus sign လေးကိုနှိပ်လိုက်တာနဲ့ဒီမှာ new layer နောက်တစ်ခုပေါ်လာမယ် okay ဒီ layer ထဲမှာကျွန်တော်တို့ထည့်ခြင်းတဲ့ဟာတွေလာပြီးထည့်လို့ရမယ်နောက်တစ်ခုက
အမှန်ချစ်ပြထားတယ်ပေါ့နော်အမှန်ချစ်ပြထားတာဆိုရင်အဲ့ဒါဒီ active ဖြစ်နေကြအောင်ပေါ့နော်လက်ရှိ active ဖြစ်နေတဲ့ layer ကိုအမှန်ချစ်နဲ့သူကဖော်ပြတယ်ကိုကတကယ်လို့အခုအသစ်ခေါ်လိုက်တဲ့ layer ကို active ဖြစ်စေခြင်းနဲ့ဆိုရင်ဒီဘေးမှာတွားပြီးတော့နှိပ်ပေးလိုက်တာ ਨੇ ဒီကောင်ဒီ active ပြသွားလိမ့်မယ် okay အဲ့ပြီးပြီဆိုရင်သူ့ကိုကျွန်တော်တို့ကဘာလုပ်လို့ရအသစ်ရလာပြီဆိုရင်ကျွန်တော် right click နှိပ်မယ်ဘာလုပ်လို့ရသေးလဲဆိုရင် log လုပ်လို့ရမယ်သူ့ကို hide လုပ်လို့ရမယ်ပြီးရင် select all objects ဆိုတာပါတယ်အဲ့တော့ဒီ layer ထဲမှာထည့်ထားတဲ့ပစ္စည်းအကုန်လုံးကို select မှတ်ချင်တယ်ဆိုရင် select all object ကိုလုပ်လို့ရမယ်နောက်တစ်ခုက rename ပါမယ်နောက်ဆုံးတစ်ခုကဖြတ်ချင် delete နှိပ်လိုက်မယ်အဲ့ဒါမျိုးလုပ်လို့ရမယ်နောက်တစ်ခုဒီ layer ပေါ်မှာ double click နှိပ်လိုက်တယ်ဆိုရင်လည်းကျွန်တော်တို့ကမလုပ်လို့ရတယ်ဆိုရင် name ကိုပြောင်းလို့ရတယ် rename လုပ်လို့ရတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်မှာဒီမှာ lighting layer ပါမယ်ကျွန်တော်လုပ်ထားရှိရယ် vegetation layer ပါမယ်နောက်တစ်ခုက characters layer ပါမယ်လောလောဆယ်ကျွန်တော် character ကို off လုပ်ထားတယ် log တော့မလုပ်ထားဘူးဟုတ်ပြီနော်ကျန်တာတွေလည်း log ဘာမှမလုပ်ထားဘူးအဲ့တော့ဒီမှာပြန်ပြီးဖွင့်ချင်တယ်ဆိုရင်ကျွန်တော်သူ့ကိုမျက်စိလေးပြန်ဖွင့်လိုက်တာ ਨੇ character တွေဒီကိုယ့်ရဲ့ scene ထဲမှာပေါ်လာလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီလိုပုံစံလုပ်ခြင်းအပြင်ကျွန်တော်တို့က layer တွေအဖွင့်အပိတ်ကိုတွားပြီးတော့လုပ်လို့ရမယ် okayဟုတ်ပြီအဲ့မှာဆိုရင်ဆိုပါစို့ဒီမှာ vegetation layer ကိုကျွန်တော်ဖြုတ်ချင်တယ်ဆိုရင်အဲ့ဟာကိုအပင်တွေကိုကျွန်တော်ဖြောက်လိုက်တယ်ဟုတ်ပြီနော်ဒါကကိုက layer နဲ့တုံးနေကြဖြစ်တဲ့လူတွေဆိုရင်ဒီလိုဟာလေးတွေကိုပို့ပြီးတော့တုံးရင်အဆင်ပြေတယ်โอเคနောက်တစ်ခုကဘာရှိသေးလဲဆိုရင်ဒီ layer တွေကိုအသစ်ခေါ်လိုက်တဲ့ layer တွေကိုကျွန်တော်ဘယ်လိုဆွဲထည့်မလဲပေါ့ဥပမာနော်ဥပမာဆိုပါစို့ကျွန်တော်ဒီ layer ကို active ဖြစ်ခြင်းဒီဟာကို select မှတ်လိုက်မယ်ဟုတ်ပြီနော်ဒီ layer ထဲမှာလောလောဆယ်ဘာမှမပါသေးဘူးအဲ့တော့ကျွန်တော်ကသူ့ဒီကောင်မလေးကိုဒီ character ကိုကျွန်တော်ဒီ layer တွေကိုတွားထည့်ခြင်းဘယ်လိုလုပ်လို့ရလဲဆိုတော့သူ့ကိုပထမအဆုံး select မှတ်လိုက်မယ် select မှတ်လိုက်တဲ့နေဒီမှာသူဒီဘယ် layer မှာပါတယ်ဆိုတော့ inspector ရဲ့အောက်မှာပြပေးထားလိမ့်မယ်ဟုတ်ပြီနော်ဒီမှာ down arrow လေးရှိရဲအဲ့ဒါလေးကိုကြည့်လိုက်ဒီမှာသူဒီ character ဆိုတဲ့ layer ထဲမှာပါတယ်ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်ကဒီအသစ်ခေါ်လိုက်တဲ့ layer 4တဲ့ကိုတွားပြီးထည့်ခြင်းနဲ့ဆိုရင်ဘယ်လိုထည့်လို့ရမလဲဆိုတော့ထည့်ခြင်းတဲ့ကောင် select မှတ်တယ်ပြီးပြီဆိုတော့ ਨੇ ဒီကနေတွားပြီးတော့ layer 4ဆိုတာကိုရွေးပေးလိုက်ဟုတ်ပြီနော် layer 4ဆိုတာကိုရွေးပေးလိုက်တာ ਨੇ သူဒီ layer character ဆိုတဲ့ layer တွေကနေဒီ layer 4ဆိုတဲ့အထက်ကိုရောက်သွားမယ်ဟုတ်ပြီနော်အဲ့ရောက်မရောက်သိချင်ဖွင့်ပိတ်လုပ်ကြည့်သေးလိုက် okay တရားဆိုရင် layer 4ဒီပိတ်သွားပြီဟုတ်ပြီနော်အဲ့လိုပုံစံလုပ်ခြင်းအပြင်ကိုလိုချင်တဲ့အရာဝတ္ထုလေးတွေကို select မှတ်ပြီးရင်ဒီဘက်ကနေသွားပြီးတော့ layer ကိုသူ့ကိုပြန်ပြီးရွေးပေးလိုက်အဲ့လိုလုပ်ခြင်းအပြင် layer တွေကိုထည့်လို့ရမယ် okay အဲ့ဒီနှစ်ခုကိုကျွန်တော်ကlayer 4တွေကနေ character တွေကိုပြန်ထည့်ခြင်းလည်းဘယ်လိုလုပ်မလဲဆိုတော့အဲ့နှစ်ခုကိုကျွန်တော် control နဲ့ select မှတ်လိုက်တယ်နှစ်ခုပေါင်းပြီးတော့ပြီးရင် layer 4ဆိုတာလည်းဒီမှာပြရတယ်ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ character တွေကိုရွေးပေးလိုက်တာ ਨੇ သူနှစ်ယောက်ဒီ character layer တွေကိုပြန်ပြီးတော့ရောက်သွားမယ်ဟုတ်ပြီနော်အဲ့ဆိုရင်ပြန်ကြည့်အောင် okay ပြန်ရောက်သွားပြီဟုတ်ပြီနော်ဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင် object အသစ်တွေကိုတွားပြီးတော့ကြိုက်တဲ့ layer တွေကိုတွားပြီးထည့်လို့ရမယ်နောက်တစ်ခုကဆိုပါစို့ကျွန်တော်က layer 4အသစ်ထဲကို active လုပ်ထားတယ်နော်အမှန်ကြီးပြထားတဲ့အနေထားမှာအဲ့အနေထားမှာဆွဲသည်မြနောက်ထပ်အသစ်တော့ဆွဲသည်မြအရာဝတ္ထုတွေဒီဘာဖြစ်သွားလဲဆိုတော့ကျွန်တော် model တစ်ခုကိုဆွဲထည့်ကြည့်မယ်ဆိုပါစို့အခုကျွန်တော်ဒီအပင်လေးကို layer 4 active ဖြစ်နေစဉ်အတွင်းမှာတွားပြီးတော့ထည့်လိုက်မယ်ဟုတ်ပြီနော်ထည့်လိုက်မယ်အဲ့လိုထည့်လိုက်တာ ਨੇ သူဒီဘယ်ရောက်သွားလဲဆိုတခါလေးတွေ့လား active ဖြစ်နေတဲ့ layer တွေကို auto တန်းပြီးတော့ဝင်သွားတယ်ဟုတ်ပြီနော်အဲ့တော့ auto တန်းပြီးဝင်သွားတယ်အဲ့ဒီအတွက်ကို့အနေနဲ့တတိတစ်ခုထားရမှာကဘယ် layer ဒီကို active ဖြစ်နေတယ်လဲဆိုတော့အရင်ကြည့်ပါဒီကိုယ့်ရဲ့ပစ္စည်းတွေတခြားaccessories တွေမထည့်ခင်မှာကို့အနေနဲ့တခါလေးစချင်းကနေက define လုပ်ခဲ့ခြင်းနဲ့ဆိုရင်အဲ့ဒါမျိုးလုပ်ပေးရတယ်ဟုတ်ပြီနော်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ပြန်ပြီးတော့တစ်ခုချင်းစီပြန်ပြီးတော့ layer တွေကိုလိုက်ပြီးရွေးပေးရတယ် okay အဲ့တော့ layer active ဖြစ်နေသည်များကျွန်တော်တို့အသစ်ဆွဲလိုက်တဲ့အရာဝတ္ထုတွေဒီ layer 4ထဲမှာပဲဝင်နေလိမ့်မယ်နောက်ထပ်အခြေအနေတစ်ခုရှိတာ
ဆိုပါစို့ကိုယ့်ရဲ့ active layer က hide လုပ်ထားရဲဆိုပါစို့နော် hidden ဖြစ်နေတဲ့အနေထားမှာနောက်တစ်ခုနောက်တဲ့အပင်တစ်ပင်ဝင်သွားပြီးထည့်မယ်နော် okay ထည့်လိုက်တဲ့အခါဘာဖြစ်သွားလဲဆိုတော့အဲ့ဟာကြီးကပေါ်မလာဘူးဆိုပြီးတော့ဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ active ဖြစ်နေတဲ့ layer ဒီ hide လုပ်ထားတဲ့အတွက်ကြောင့်မို့မမြင်ရအဲ့ဒါကိုစောစောထည့်လိုက်တဲ့အပင်ကြီးကဘာကြောင့်မရောက်ရတာလဲမရောက်ရလဲဆိုပြီးထက်ပြီးသွားပြီးထည့်လိုက်ခဲ့ရင်အပင်တွေကများပြီးအဲ့နားမှာပြုတ်နေတတ်တယ်ဟုတ်ပြီနော်ဥမာဘာကြောင့်လဲသူက hide လုပ်ထားလို့ဟုတ်ပြီနော်အဲ့တော့တေချာပေါက်ကကိုဒီပထမတစ်ချက်ဘယ်layerမှာထားခြင်းတယ်လဲဆိုတဲ့ဟာကို active ဖြစ်နေတယ်ဆိုတော့အရင်ကြည့်မယ်ဟုတ်ပြီနော်နောက်တစ်ခုကအဲ့ကိုအစ်ထပ်ထဲမဲ့ layer ဒီ hidden ဖြစ်မနေရဘူးဖြစ်နေတယ်ဆိုတာနဲ့ကျွန်တော်တို့ဒီထည့်လိုက်တယ်ထည့်ခါစားမှမြင်ရပြီမဲ့တကယ်တမ်း click ချလိုက်တာနဲ့မပေါ်တတ်ဘူးပျောက်သွားတယ်ပျောက်သွားတယ်ဆိုတဲ့ဟာမျိုးလေးကြုံရတတ်တယ်အဲ့ဒါလေးကို view site ဖို့လိုအပ်မယ် okay နောက်တစ်ခုက log ကိုတွားကြည့်အောင် log အခု layer 4ကိုကျွန်တော် log လုပ်ကြည့်လိုက်မယ်နော် log လုပ်လိုက်ရင်ကျွန်တော်တို့ကသူ့ကိုကျွန်တော်တို့ select မှတ်လို့မရတော့နော် select မှတ်လို့မရတော့ဘူးအဲ့ဒီခါမျိုးမှာဘာကြောင့်လို့မရရလဲဒီရှင်းပါတယ် log လုပ်ထားတဲ့အတွက်ကြောင့်ဟုတ်ပြီအဲ့ဒါဆိုရင် log လုပ်ထားတာကရှင်းတယ်သူတို့ကိုကင်စရာမလိုတော့ဘူးထိစရာမလိုတော့ဘူးရွှေ့စရာလည်းမလိုတော့ဘူးဆိုရင်သူတို့ကို log လုပ်ထားခြင်းအပြင်သူ့ကို accidentally select ကို accidentally select လုပ်စရာလုပ်ဖြစ်သွားတာမျိုးတွေပါတယ်မဖြစ်တော့ဘူးဟုတ်ပြီနော်ဟုတ်ပြီဒါကနောက်တစ်ခုပေါ့ log ကိစ္စကိုပြောတာတကယ်လို့ဒီ layer 4ထဲမှာပါတဲ့ဟာအကုန်လုံးကို object အကုန်လုံး select မှတ်ချင်တယ်ဆိုရင် right click နှိပ်လိုက်မယ် select all object အဲ့တော့အဲ့ထဲမှာပါသမျှ select အဲ့ဟာတွေအကုန်လုံးကို select မှတ်မိသွားမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ပြန်ပြီးတော့ဒီဘက်မှာရှေ့တာပြူတာလုပ်အဲ့လိုပဲဒီ character တွေကို select မှတ်ချင်တယ်ဆိုရင် အဲ့ layer ပေါ်ကို right click ထောက် select all object ဆိုတာနဲ့ကျွန်တော်တို့ဒီ character တွေအကုန်လုံးကိုတွားပြီးတော့ select မှတ်မိသွားလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီလိုလုပ်ချင်အပြင်ကျွန်တော်တို့ layer ကို layer management ကိုကောင်းကောင်းအသုံးချလို့ရသွားပြီ okay အဲ့ဒါပြီးရင်နောက်ဆုံးတစ်ခုဘာကြံသေးလဲဆို object list ဆိုအကြောင်းပြောမယ် object list ကကျွန်တော်ဘာရှိလဲဆိုတော့ကိုယ့်ရဲ့ထဲသမျှ import ထည့်လိုက်တာပဲဖြစ်ဖြစ်ပေါ့နော်ဒီထဲမှာရှိသမျှအရာအလုံးဒီ object list ဆိုတဲ့ဟာတွေကိုရောက်သွားလိမ့်မယ် okay so object list မှာရှိသမျှအရာဝတ္ထုတွေအကုန်လုံးကိုကျွန်တော်တို့တစ်ခုချင်းစီ individually လိုက်ပြီးတော့ select မှတ်လို့ရမယ် okay ဆိုတော့ဒီမှာဆိုတော့ကျွန်တော် L ကိုပြန်နှိပ်လိုက်မယ်ဒီ lighting ကို select မှတ်လိုက်တယ်ဆိုရင်ဒီမှာ object list မှာဘယ် light ဆိုတာကို select ပြပေးလိမ့်မယ်ဒီ lighting ကိုဒီ log လုပ်ချင်လဲလုပ်လို့ရတယ်ဟုတ်ပြီနော်ပြီးရင်ဘာလုပ်လို့ရလဲဆို hide လုပ်ချင်လဲရတယ်အဲ့တော့တခုရှိရ hide လုပ်လိုက်တာနဲ့ဒီ lighting ရဲ့ effect ဒီပျောက်သွားတယ်ဟုတ်ပြီနော်ဆိုတော့ဒီ lighting ကိုကြည့်ရအောင်ဒီ lighting ကိုကြည့်မယ်ပြီးရင်ကျွန်တော်တို့သူ့ကို hide လုပ်လိုက်မယ် hide လုပ်လိုက်တာနဲ့ဒီ lighting ရဲ့ effect ကဒီကျွန်တော်တို့ရဲ့ sync viewport ပေါ့နော်ဒီ sync ထဲမှာလည်းပျောက်သွားတယ် render မှာလည်းပေါ်မှာမဟုတ်အဲ့တော့သူ့ရဲ့ဒီ object list ထဲက hide နဲ့ unhide ကဒီလိုပုံစံအလုပ်လုပ်တယ် okay ဆိုတော့ကိုကဒီဟာကိုပါစေခြင်းနဲ့ဆိုရင်သူ့ကိုတေချာပေါက်မျက်လုံးဖွင့်ပေးထားမှာကိုရလိမ့်မယ်ဟုတ်ပြီနော် okay ဆိုတော့ဒါသူ့ကိုကျွန်တော်ပြန်ပြီး online မယ် online တာနဲ့ auto သူ့ရဲ့ lighting effect က wall ပေါ်မှာလာပြီးတော့အကျိုးပြန်တက်ရောက်မယ်နောက်တစ်ခုဆိုပါစို့အခုဒီမှာထည့်လိုက်တဲ့ဟာလေးရှိရယ်အဲ့တော့သူ့ကိုကျွန်တော်တို့ဒီမှာ hide and hide ကတော့ဒီ log ချကြည့်အောင်နော်အဲ့တော့ပုံမှန်အဖြစ်ဒီ asset library ကနေထည့်လိုက်တဲ့အရာဝတ္ထုတွေဒီနော်သူတို့ဒီ select မှတ်လိုက်တာနဲ့သူ့ရဲ့ size တွေဘာညာတွေဒီလောက်ပဲမြင်ရတယ်သူ့ရဲ့ material ကိုပြင်လို့မရနော် material ပြင်ခြင်းနဲ့ဆိုရင်ဒီကနေ material picker လေးရှိတယ်အဲ့ဒါလေးကို select မှတ်ပြီးတော့မှဒီဟာကို pick ကောက်လိုက်မှာပဲ material ကိုလာပြင်လို့ရတယ်ဟုတ်ပြီနော်ဒါက material အကြောင်းမှာပြောပြခဲ့ပြီးသားအော်ဒီနေရာမှာဆိုပါစို့ကျွန်တော်ဒီကောင်ကို select မှတ်လိုက်မယ်ပြီးပြီဆိုတာနဲ့ log လုပ်လိုက်မယ်ဟုတ်ပြီနော် log လုပ်လိုက်မယ်အဲ့ဒီလုပ်လိုက်ပြီးပြီဆိုရင်ကျွန်တော် selection ကပုံမှန်အဖြစ်ပျောက်သွားလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်သူ့ကိုသွားပြီး select မှတ်ကြည့်ရအောင် log အနေထားမှာဆိုရင်ကျွန်တော်တို့ပုံမှန်ဒီတခြားအရာဝတ္ထုတွေကိုနော် import လုပ်လိုက်တဲ့အရာဝတ္ထုတွေကို select မှတ်လိုက်ရင် material သူ့ရဲ့ material setting ထွက်လာတယ်လို့ပဲ
ဒီကျွန်တော်တို့ထည့်လိုက်တဲ့ access panel ကနေ access library ကနေထည့်လိုက်တဲ့အရာဝတ္ထုတွေကို log လုပ်ထားလို့ရှိရင်လည်းထို့အတူ material တွေကို select မှတ်ခြင်းအပြင်တော့တွားပြီး auto တန်းပြီးထွက်လာနိုင်တယ်เนาะဒီမှာအရွက်တွေကိုတွားပြီး select မှတ်လိုက်မယ်ဆိုရင်လည်းအရွက်ရဲ့ဒီ leaf ရဲ့ material တွေကိုဒီခါရဲတန်းမြင်ရမယ်ဟုတ်ပြီเนาะအဲ့တော့ဒါကဒီကနေ log လုပ်ထားခြင်းရဲ့အားသာချက်တစ်ခုပေါ့နော် log လုပ်ထားရင် material တွေကိုတစ်ခါလေးတန်းပြီးတော့ select မှတ်လို့ရမယ် log မလုပ်ထားဘူးဆိုရင်တော့သူဒီတေချာဘောက်ကဘာဖြစ်သွားမလဲဆိုရင် object ရဲ့ဒီ model ရဲ့ parameters တွေပဲပြပေးမယ် material ရဲ့ parameters တွေမပြဘူးအဲ့လို log မလုပ်ထားဘူးဆိုရင်တော့ material picker ကိုသုံးပြီးတော့ပဲသူ့ကိုတွားပြီးတော့ select မှတ် material picker အဲ့လိုပဲလုပ်လို့ရမယ်ဟုတ်ပြီဒါဆိုရင် object တွေကို log တွေ and hide အကြောင်းကတော့သူရဲ့ advantages တွေ disadvantages တွေရပြီနောက်တစ်ခုသွားမယ် multiple selection grouping အကြောင်းသွားရအောင် multiple selection and grouping မှာ multiple selection and grouping မှာဘာတွေပါမလဲဆိုတော့သူကတော့ file လေးကိုကျွန်တော်တို့select မှတ်တဲ့အတိုင်းပါပဲဆိုပါစို့ကျွန်တော်ဒီကောင်ကို select မှတ်လိုက်တယ်ပြီးရင် z နှိပ်လိုက်မယ်နော် z နှိပ်လိုက်မယ်ဆိုရင်ဒီဟာပုံစံဖြစ်မယ်ဟုတ်ပြီအဲ့ပြီးရင်ကျွန်တော်သူ့ကိုသွားပြီးတော့သူနဲ့အမျိုးတူဟာကိုเนาะဒီ cap နှစ်ခုကို control နှိပ်ထားပါ control နှိပ်ပြီးတော့နောက်ထပ်နှိပ်လိုက်မယ်ဆိုရင်သူတို့နှစ်ခုလုံးကို select မှတ်ပြီးသားဖြစ်သွားမယ်ဟုတ်ပြီเนาะအဲ့တော့အဲ့လိုလုပ်ခြင်းအပြင်သူတို့နှစ်ယောက်ဒီ object နှစ်ခုကို delete စာလေးလုပ်လို့ရတယ်အဲ့တော့နှစ်ခုတည်းမှမဟုတ်ဘူးအများကြီးသွားပြီး control လေးလိုက်နှိပ်ခြင်းအပြင်ကို select မှတ်သမျှအားလုံးဒီထဲကိုလာပြီးတော့ selection multiple selection ဝင်နေမယ်ဒါက control လုပ်ပြီးတော့မှတ်တယ်နီးနောက်တစ်ခုပါရှိသေးလဲဆိုတော့ shift နဲ့မှတ်တာเนาะဒါကလည်းတို့ file folder ပေါ့เนาะ window file explorer မှာ file တွေကိုလိုက်မှတ်တယ်လို့ပဲကိုလိုချင်တဲ့ဟာကို select ပထမဆုံးတစ်ချက်အရင် select မှတ်မယ်ပြီးပြီဆိုတာနဲ့ကိုမှာဆိုပါစို့ဒီ number 6အထိပေါ့เนาะဒီအထိကိုကတခါလေ control click လိုက်မနှိပ်ချင်ပဲနဲ့အစနဲ့အဆုံးကိုမှတ်လိုက်ရုံနဲ့အကုန်လုံးကိုပါခြင်းနဲ့ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ပထမဆုံးစချင်း initial ကောင် select မှတ်ထားမယ်ပြီးပြီဆိုတော့ shift နှိပ်ထားပြီးတော့ကိုလိုချင်တဲ့ဒီဟာလေးကိုနှိပ်လိုက်မယ်အဲဆိုရင် shift နှိပ်ထားပြီးလုပ်လိုက်တဲ့ဖြစ်တဲ့အတွက်ပထမဦးဆုံးကောင်နဲ့နောက်ဆုံးကောင်ရဲ့ဂျားထဲမှာရှိသမျှသောအရာဝတ္ထုတွေအကုန်လုံးကို object တွေအကုန်လုံးကို select မှတ်ပြီးသားဖြစ်လိမ့်မယ်ဟုတ်ပြီနော်ဒီလိုမှတ်ခြင်းအပြင်ကျွန်တော်တို့ဒီ multiple selection ကိုလုပ်လို့ရမယ်ဟုတ်ပြီအဲ့ဒါရပြီဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရမလဲဘာလုပ်လို့ရမလဲဆိုတော့သူတို့ကိုကျွန်တော်တို့ group ဖွဲ့ရအောင်ပေါ့နော် group ဘယ်လိုဖွဲ့လို့ရမလဲဆိုဒီလိုမျိုး group ဖွဲ့ခြင်းနဲ့ဆိုရင်တေချာပေါက်က minimum selection အနည်းဆုံး2ခုရှိမှရမယ် object 2ခု minimum ရှိမှပဲ group လုပ်လို့ရမယ်အဲ့တော့အခုဆိုရင်ကျွန်တော်တို့အခု select မှတ်ထားပြီးသားရှိပြီးသား object တွေအကုန်လုံးကိုကျွန်တော်ကဆိုပါစို့ group ဖွဲ့လိုက်ရအောင် group ဖွဲ့မယ်ဆိုရင်ကျွန်တော်တို့ဒီမှာ right click group ဆိုပြီးလုပ်လို့ရတယ်ဟုတ်ပြီနော် selection မှတ်ထားမယ် right click group လုပ်လို့ရတယ်လို့နောက်တစ်ခုဘာလုပ်လို့ရလဲဆိုသူ့ shortcut control G ဆိုပြီးရှိတယ်ဒါကကျွန်တော်တို့ဒီ Photoshop မှာဆိုရင်လည်းအတူတူပဲအဲ့တော့သူ့ရဲ့ shortcut ဆန်ပဲကျွန်တော်3D Max မှာဆိုရင်ကျွန်တော်ရဲ့ manual ဒီ customize shortcut ရှိတယ်အဲ့ဒါကိုလည်း control G လို့ဆိုပြီးတော့ပဲပေးထားတာရှိတယ်အဲ့ဒီအတွက်ဒီမှာကျွန်တော်သုံးရင်လည်း control G လေးနှိပ်လိုက်ရုံနဲ့သူဒီ group ဖြစ်သွားပြီဟုတ်ပြီနော်ဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင်ကျွန်တော်တို့ဒီ group တွေကိုတိဆောက်တယ် group တွေကိုဖန်တီးဒါစီအဲ့ဆိုရင်ဘာဖြစ်သွားလဲဆို group ဖြစ်သွားတဲ့အတွက် group တစ်ခုလုံးကြီးကိုကျွန်တော်တို့က log ချလို့ရမယ်เนาะ group တစ်ခုလုံးကြီးကို hide and hide တွေလုပ်လို့ရမယ်เนาะအဲ့လိုပုံစံလုပ်ခြင်းအပြင်တူရအရာဝတ္ထုတွေအကုန်လုံးကိုကျွန်တော်တို့ဒီကနေတွားပြီးတော့ group လေးတွေလုပ်ပြီးတော့သူ့ကို categories လေးတွေပြန်ပြီးတော့ခွဲပေးလို့ရမယ်ဟုတ်ပြီနော်ဟုတ်ပြီဒါရသွားပြီဆိုရင်ကျွန်တော်ဘာအကြောင်းဆက်ပြောမလဲဆိုဒီလိုမျိုးမတူညီတဲ့ပေါ့နော် parameter တွေမတူတဲ့အရာဝတ္ထုတွေကို group လုပ်ထားခဲ့မယ်ဒါမှမဟုတ်ရင် selection မှတ်ထားခဲ့မယ်ဆိုရင်သူတို့ဘာလုပ်လို့ရလဲဆို group လိုက်ကြီးဟိုရွှေ့လုပ်လို့ရမယ် move လုပ်လို့ရမယ် rotate လုပ်လို့ရမယ်ဟုတ်ပြီနော် scale လည်းလုပ်လို့ရမယ်ဟုတ်ပြီဒါက group like ကိုမတူညီတဲ့ parameters တွေရှိတဲ့အရာဝတ္ထုတွေအတွက် group လုပ်တဲ့ရွှေ့တယ်ပြုတဲ့အခါမှာသုံးတယ်ပေါ့နော်ဥပမာအဲ့ဆိုရင်နောက်တစ်ခု spotlight အကြောင်းသွားရအောင်နော်ဒီမှာဆိုပါစို့ကျွန်တော်မှာ lighting ရှိတယ်
ဒီမှာဒီ spotlight ရှိမယ်เนาะဒီ spotlight ကိုကျွန်တော်တို့ကသူ့ရဲ့ spotlight parameter တွေပြင်ချင်ဒီဘက်မှာတစ်ခုချင်းစီ select မှတ်ပြီးတော့လာပြီးပြင်လို့ရတာဆိုတော့ကျွန်တော်သိခဲ့ပြီးပြီအဲ့တော့သူနဲ့အမျိုးအစားအတူတူကောင်းလေးကို select မှတ်မယ်ဆိုပါစို့ပေါ့နော် spotlight C ဆိုပြီးကျွန်တော် select မှတ်ထားတယ်ပြီးရင်ဘယ်ထိသွားမလဲဆိုဒီလောက်ထိသွားလိုက်မယ် shift နှိပ်ပြီးတော့သွားလိုက်တယ်အဲ့ဒါဆိုရင်သူတို့ကိုကျွန်တော်တို့ select တစ်ခါတည်းမှတ်ထားပြီးသားဖြစ်သွားမယ်အဲ့တော့သူဒီ parameter အတူတူအမျိုးအစားအတူတူမျိုးဖြစ်တယ်ဥပမာအထူးသဖြင့် lighting တွေမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုး select အများကြီးလိုက်မှတ်ပြီးတော့မှကိုပြင်ချင်တဲ့အရာကိုလိုက်ပြီးတော့ဒီကနေသွားပြီးတော့သူ့ပြင်ပေးလို့ရတယ်ဟုတ်ပြီနော်တလက်စတစ်ခုကိုပြင်လိုက်တာနဲ့ selection အားလုံးမှတ်ထားပြီးသားအမျိုးအစားလည်းအတူတူဖြစ်တဲ့အတွက်ကြောင့်မို့လို့သူကတစ်ခါတည်းနဲ့ parameter တွေကိုအကုန်လိုက်ပြင်ပေးတယ်ဟုတ်ပြီနော်ဒီမှာတွေ့လား parameter တွေအကုန်လိုက်ပြင်ပေးတယ်အဲ့ဒီအတွက်တစ်ခုချင်းစီနှိပ်လိုက်ဒီကနေပြင်လိုက်နောက်တစ်ခုချင်းစီနှိပ်လိုက်ဒီကနေပြင်လိုက်ဆိုပြီးတော့ individually လိုက်လုပ်ရမလို့ပဲနဲ့လိုအပ်တဲ့ကိုဆိုပါစို့ကျွန်တော် spotlight C ဆိုတဲ့ဟာကိုအားလုံး select မှတ်ချင်တယ်နော်အဲ့ဒါအခါမှာကျွန်တော်မှာအများကြီးရှိခဲ့တယ်ဆိုပါစို့အဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့နောက်တစ်နည်းက search မှာရိုက်ထည့်အောင်နော် search မှာရိုက်ထည့်မယ်သူ့ရဲ့နာမည်အတူရိုက်ထည့်မယ် spotlight spotlight underscore C ပြီးရင်အဲ့မျိုးနှိပ်လိုက်တာနဲ့အဲ့နာမည်နဲ့ပတ်သက်တဲ့အရာတွေပဲသူကအောက်မှာပြပေးလိုက်မယ်ဟုတ်ပြီနော်တွေ့လားအစကနေအဆုံးဒီအကောင့်တွေပဲပြပေးလိုက်မယ်အဲ့ခါကျရင်ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့အပေါ်ဆုံးအကောင့် select မှတ်မယ်ပြီးပြီဆိုရင်ကျွန်တော်တို့အောက်ဆုံးထိသွားလိုက်မယ် shift key နှိပ်ထားမယ်ပြီးရင်လူလုပ်လိုက်မယ်အဲ့ဒါဆိုရင်ရှိသမျှလိုက်တယ်သူနဲ့အမျိုးအစားအတူတူအကုန်လုံးကို select မှတ်ပြီးသားဖြစ်သွားပြီဟုတ်ပြီနော် select မှတ်ပြီးသားဖြစ်သွားပြီဒီအချိန်ရောက်ပြီဆိုတော့မှကိုယ့်ရဲ့ဟာတွေကိုပြန်ပြီးတော့တလက်တစ်မျိုးတစားတဲ့ parameter အတူတူဖြစ်ချင်တယ်ဆိုရင်ဒီကနေပြန်လာ200ဟာလားဒီမှာဆို cone angle 75နော်အဲ့မျိုးပြန်ပြင်လိုက်မယ်အဲ့တော့ဒီလိုပုံစံ select မှတ်ပြီးတော့လှုပ်ခြင်းအပြင်လည်းအမျိုးအစားအတူတူအရာဝတ္ထုတွေကို select မှတ်လို့ရမယ် okay အဲ့ဆိုရင်ဒါက search အကြောင်းမှာတစ်ခါလေးပြောပြလိုက်တာဟုတ်ပြီနော် search လုပ်ခြင်းအပြင်လည်းလိုချင်တဲ့အရာဝတ္ထုကိုရှာလို့ရတယ်နောက်တစ်ခုဆိုတော့ group အကြောင်းကိုသိခဲ့ပြီပေါ့နော် group အကြောင်းသိခဲ့ပြီဆိုရင်ကျွန်တော်တို့ကဒီ group မှာနော် group မှာဆက်ပြီးတော့ဘာပါသေးလဲဆိုတော့ဒီဆိုပါစို့ဒီမှာကြည့်အောင်နော်ဒီ group ကိုတော့ကြည့်မယ်အပြင်က outside က plans တွေပေါ့နော်ဒီကောင်ကိုဒီနှစ်ပင်ကိုတွားပြီးတော့ကျွန်တော် control G နှိပ်လိုက်မယ် group တစ်ခုနောက်ဆုံး control G နောက်တစ်ခုရှိမယ်အဲ့တော့သူကဘာပြောပေးလဲဘာပြောသလဲဆိုရင်ဒီ5 system က group ရဲ့ main မှာတစ်ခုမှာဘာဘယ်လောက်ထိလုပ်လို့ရလဲဆိုရင် group တစ်ခုထဲမှာ level 3ခုအထိပေါ့နောက်ထပ်ဒီ group ထဲမှာဒီ group ရှိအဲ့ group ထဲမှာနောက်ထပ်ထပ်ပြီးတော့ဘယ်နှခုထပ်ဖွဲ့လို့ရလဲဘာရသေးလဲဆိုရင်နောက်ထပ်2ခုထပ်ဖွဲ့လို့ရသေးတယ်အဲ့တော့အားလုံးပေါင်း3ခုဖြစ်မှာပေါ့နော် level 3 levels of nesting အဲ့တော့ nesting ကိုချိတ်ထားတဲ့ group တစ်ခုနဲ့တစ်ခုချိတ်ထားပြီးသူ့ရဲ့အတွင်းထဲမှာရှိနေတဲ့အရာဝတ္ထုတွေ group 3ခုအထိအတွင်းထဲမှာပါလာတဲ့ group 3ခုအထိကိုကျွန်တော်တို့ကလုပ်လို့ရမယ်မဲ့3ခုထက်ကျော်ပြီးတော့လုပ်လို့မရဘူးပေါ့နော်အဲ့တစ်ခုလေးတော့ရှိမယ်ဒါပေမဲ့ anyway အဲ့ဒါကတော့တိတ်အရေးမကြီးဘူးကျွန်တော်တို့ပုံမှန်ပြ group တွေအဆင့်ကခွဲလို့မရှိဘူးလိုအပ်ရင်လည်း group တစ်ခုလောက်ပဲခွဲမယ်ဟုတ်ပြီနော်အဲ့ထဲမှာ main group တွေကနေမှပြန်ပြီးတော့ sub group ထက်ခွဲမယ်ဆိုရင်တော့မှပဲအလွန်ဆုံးတစ်ခုလောက်ပဲခွဲမှာအဲ့ဒီဟာဖြစ်တဲ့အတွက်စောစောကလို့ group 3ခုတွေ4ခုတွေလားဆိုတာဟိုတိတ်တော့အများကြီးခေါင်းစားပြီးတော့လုပ်เสียမလို့ပေါ့ဟုတ်ပြီနော်အဲ့ဒါလေးကိုတစ်ချက်သိထားဖို့လိုအပ်မယ်ဟုတ်ပြီအဲ့ဆိုရင်နောက်ဆုံးတစ်ခုကပါလဲဆိုတော့ဒီ group A and group တွေအကြောင်းရသွားပြီအဲ့တော့အရှိပိုင်းမှာကျွန်တော်ပြောထားတာတစ်ခုပါတယ်ဗာလဲဆိုဒီ object တစ်ခုကို select မှတ်မယ်ဒါမှမဟုတ်ရင် select မှတ်ပြီး right click နှိပ်လိုက်မယ်ဆိုရင်သူ့မှာ right click မှာ function တွေမျိုးစုံပါတယ်အဲ့ဒီအကြောင်းတွေကအရှိပိုင်းနေမှာကျွန်တော်ပြောပြခဲ့တယ်ဗာလဲ flip လုပ်လို့ရမယ် focus on ဆိုတာလုပ်လို့ရမယ်နောက်တစ်ခု duplicate လုပ်လို့ရမယ်ပြီးရင်
make unique ဆိုလို့လို့ရမယ်နောက်တစ်ခုကဒီမှာဆိုရင်တော့ align coordinates တွေပါမယ် synchronize coordinate ဒီအကြောင်းတွေရှေ့မှာပြောခဲ့ပြီးပြီ drop vertically ဆိုတာလည်းသိခဲ့ပြီးပြီ drop along the terrain ဆိုတာလည်းဒီ plan တွေဒီ path တွေအကြောင်းကိုပြောတဲ့အခါမှာပြောခဲ့ပြီးပြီဒီ bring to front and bring send to back အကြောင်းကလည်းဒီ decals တွေအကြောင်းမှာပြောခဲ့ပြီးပြီပြီးရင်သူကို log လုပ်လို့ရမယ် hide လုပ်လို့ရမယ် rename လုပ်လို့ရမယ် group လုပ်လို့ရမယ် and group လုပ်လို့ရမယ်ဟုတ်ပြီနော်ပြီးရင် add to local ဆိုတာပါမယ်အဲ့တော့ဒီကောင်လေးကဒီဘက်က function လေးတွေနဲ့ခက်ဆင်စင်လေးတွေပဲเนาะသူထဲမှာမပါဒီညာဘက်မှာမပါတာဆိုလို့ဒီနေရာဟာလေးတွေပဲတချို့ဟာတွေမပါတာကျန်တာက replace from asset replace from local เนาะပြီးရင် export လုပ်လို့ရသေးတယ်နောက် delete လုပ်လို့ရဆိုတော့ဒါက right click menu ထဲမှာပါလဲဆိုတော့ပြောတာဟုတ်ပြီအဲ့ဆိုရင် search and filter and search အကြောင်းက search အကြောင်းကိုကျွန်တော်ရသွားပြီ filter ပါလေ filter အကြောင်းတော့ကြည့်အောင်အဲ့တော့ဒီဘက်ဘေးမှာသူအပြောက်လေးတွေပါတယ်အဲ့ဒါပါလဲဆိုတော့သူက filter လုပ်လို့ရတယ်ဆိုတဲ့ပေါ့ဒီအချိန်လေးမှာကျွန်တော်ကြည့်အောင်နော် all ဆိုရင်ဒီအပြောက်လေးတွေ9ပြောက်ပြထားမယ်ဒါဒီသူမှာပါသမျှ categories အကုန်လုံးကိုအပြပေးမယ်ဆိုတဲ့ပေါ့အဲ့တော့အဲ့ထဲမှာကိုက lighting သီးသန့်ပဲပြပေးပါဆိုရင်ဒီ list ထဲမှာနော်ဒီ scene view ပေါ်မှာမဟုတ်ဘူး list ထဲမှာ lighting သီးသန့်ပဲပြပေးပါဆိုရင် lights ကိုရွေးလိုက်အဲ့ဆိုရင်ဒီမှာလဲ light icon လေးပြောင်းသွားမယ်ပြောင်းသွားပြီးရတယ်ရှိသမျှဒီဘက် object list ထဲမှာပြသမျှအရာအားလုံးဒီလေ lighting သီးသန့်ပဲပြပေးလိမ့်မယ်ထို့အတူပဲကိုမှ model ဆိုရင် model သီးသန့်ပဲပြပေးလိမ့်မယ်ဟုတ်ပြီနော်အဲ့ဒီလိုပုံစံဒီဘက်ကနေ filter လေးကိုခံပြီးတော့ရွေးခြင်းအပြင်ကိုက vehicle ပဲပြချင်လား animal ပဲပြချင်လား characters တွေပဲဒီဘက်မှာပေါ်စေချင်သလားနောက်ဆုံးတစ်ခု active layer ဆိုတာအတစ်ထပ်ထည့်ပေးလိုက်တယ် active layer ကိုပဲပြပေးစေချင်တာဆို active layer ဆိုတာဒီ layer ပေါ့ဒီ layer မှာဖြစ်နေသမျှပါသမျှအရာဝတ္ထုတွေကိုပြပေးပါကြံတဲ့ဟာထဲမှာပါတဲ့ကောင်တွေမပြပါနဲ့ဆိုရင်ကျွန်တော်တို့ active layer ဆိုတော့ရွေးလိုက်ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီမှာသူနဲ့မဆိုင်တဲ့ lighting တွေ vegetations တွေကိုဒီ list ထဲမှာမပြပေးတော့ object list ထဲမှာမပြပေးတော့ဟုတ်ပြီနော်အဲ့ဒီလိုလုပ်ချင်အားဖြင့်ကျွန်တော်တို့ဒီ search လုပ်လို့ရမယ် search ကိုမှ filter လေးတွေခံပြီးလုပ်ချင်အပြင်ကိုလိုချင်တဲ့အရာဝတ္ထုတွေကိုမြန်မြန်ဆန်ဆန်ရှာလို့ရမယ်ဟုတ်ပြီနော်ဆိုတော့ဒါကကျွန်တော်တို့ဒီ object list ထဲမှာပါမယ် function တွေနဲ့ဒီသူ့ရဲ့လုံဆောင်ချက်တွေအကုန်လုံးကိုပြောပြလိုက်တာဖြစ်တယ်အဲဆိုရင်ကျွန်တော်တို့ object list ရပြီ imported list လည်းရပြီပြီးရင် layer management အကြောင်းလည်းသိသွားပြီပြီးရင် scene list အကြောင်းလည်းရပြီအဲဆိုရင်နောက်ဆုံးတစ်ခု D5 menu မှာပါလာတဲ့ဒီ DRS ဆိုတဲ့အကြောင်းလေးကိုပဲပြောစရာကြံတော့မယ်ဟုတ်ပြီ DRS အကြောင်းသွားရအောင် DRS ဆိုတာပါလဲဆိုတော့သူကလည်းရှုပ်ထွေးမဟုတ်ဘူး DRS ဆိုတာကကျွန်တော်တို့ဒီ working file ရဲ့ format ကိုပြောတာဒီ D5 ရဲ့ working အခုလက်ရှိကျွန်တော်လုပ်နေတဲ့ဒီ file ကြီးရဲ့ save လုပ်ထားတဲ့ file extension က .drs ဆိုပြီးတော့သူက save လုပ်တယ်အဲ့ဒါဘယ်လိုလုပ်မလဲဆိုရင်ပထမဆုံး import လုပ်ပြီးတော့လည်းကျွန်တော်တို့ကဘာလုပ်ရမလဲဆို file နော် file save လုပ်လိုက်အောင်မယ်ဟုတ်ပြီနော်အဲ့တော့ file save လုပ်လိုက်တာနဲ့ကျွန်တော်တို့ဒီသူ့ကိုဘယ်ထဲမှာသွားပြီး save လုပ်မလဲဆိုတော့ကိုယ့်ကိုရွေးအဲ့တော့ဒီမှာ file save လုပ်လိုက်တာနဲ့ဒီမှာတွေ့လားကျွန်တော်တို့ဒီ rs format နဲ့ i file ဒီ file တစ်ခုလုံးယူ save လုပ်သွားလိမ့်မယ်အဲ့တော့သူကဒီ file တစ်ခုတည်း save လုပ်တာမဟုတ်ဘူးသူ့မှာပါလာတဲ့ video screenshot တွေ resource တခြား folder တွေ auto သူကcreate လုပ်ပေးလိမ့်မယ်ဟုတ်ပြီနော်ဆိုတော့ကိုကဥပမာဒီ file ကဘယ်အတွက်လို့လဲဆိုရင်ကျွန်တော်တို့ကဒီ set ကနေကျွန်တော်မှာဆိုပါရုံးနဲ့အိမ်နဲ့ set နှလုံးရှိရဆိုရင်ရုံးက project ကကျွန်တော်ဖွင့်လိုက်တဲ့ဟာဒီဟာပေါ့နော်ရုံးက project ကိုဒီ folder လေးထဲမှာတက်သိမ်းထားလိုက်တယ်အဲ့ folder ထဲမှာပါလာတဲ့ဟာတစ်ခုလုံးကြီးကိုဒီ folder တစ်ခုလုံးကြီးကိုကျွန်တော် copy ကူးသွားပြီးမှအိမ်က set ထဲကိုဖွင့်ရင်လည်းဒီကောင်ကိုဒီ DRS ဆိုတဲ့ file ကို double click နှိပ်လိုက်ရုံနဲ့ဒီ D5 render ကဒီ D5 file ကြီးကworking file ပေါ့နော်ဒီ file working file ကြီးကိုကျွန်တော်တို့ပြန်ပြီးတော့တခြား set တစ်လုံးမှာပြန်ပြီးတော့သုံးလို့ရမယ်ပြန်ပြီးတော့ edit လုပ်လို့ရမယ်ဟုတ်ပြီအဲ့ခါမှာဒီ DRS file လေးတည်တဲ့မယ် select မှတ်ပြီးတော့ copy ကူးသွားလို့မရအောင်သူ့မှာပတ်သက်တဲ့ access တွေ backup တွေ source resource တွေတော့ရှိသမျှဟာအကုန်လုံး select မှတ် copy ကူးပြီးတော့မှပဲရှာပါလိမ့်မယ်အဲ့ဒါမျိုးမှာပဲနောက် set တစ်လုံးမှာ
သူ့ကို same folder ဒီနေရာမှာ folder တစ်ခုထဲမှာဒီအကုန်လုံးကိုတွားပြီးထည့်မှကိုယ့်ရဲ့ working file ကအလုပ်ကောင်းကောင်းပြန်ပြီးတော့ဒီကိုလုပ်ခဲ့တဲ့ creation လုပ်ခဲ့ setting တွေထည့်ခဲ့တဲ့ characters တွေ plans တွေအကုန်လုံးကိုပြန်ရပါလိမ့်မယ်ဟုတ်ပြီနော်အဲ့လိုမှမဟုတ်ဘူးဆိုရင်နော်ဒီကျွန်တော်တို့ရဲ့ working file ဒီအသုံးလို့ရမှာမဟုတ်ဘူး okay ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ resource management ထဲမှာပါလာတဲ့မြအကုန်လုံး function တွေဒီကျွန်တော်တို့အခုဆိုရင်လုံလောက်သွားပြီဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ preference နဲ့ widget အကြောင်းကိုဆက်ပြီးတော့တွားကြမယ်